Okay, hello, hello, Swadika Tukho. International is wrong now. We are not going to do like that. Okay, cool. Hello, Nye. มันเลิกได้แก่ว่าจังเนาะมาพูดได้น่ะไม่อยากซ่าเลยซ่าดาเว้ยอะพูดได้มาเสียไม่เคยกูโล่ไม่ทิ้งได้เลยโอเคไม่ทิ้งจนเราทิ้งไปนะเรื่องจริงๆไม่เลิกหรอกโล่ไม่ทิ้งได้เลยแต่แม้ที่ไก่นี่มาพูดได้โล่ไม่ทิ้งได้มาเจอเลยเอ๊ะโอเคพอดีอยู่ป่ะโอเคก็ย้ายให้ทิ้งได้มั้ยเนาะ นอกก็มาอยู่ไปมาแล้วเนี่ยมันทีนี้ไม่จริงนะว่าฉันก็ไม่ได้จ้างเนี่ยเพราะว่ามันเป็นปีกเนาะกูเจอไปเลยทุกคนเนี่ยมันอะไรมาพิษเนี่ยเอ้ยชาไหนมั้ยเอาอะไรมาใจเราอยู่แล้วฉันเอาไปใจตรงไหนเนี่ยตรงไหนได้อ๋อหมอเด้อ๋อน้องๆมาน้องๆเอาละโอ้ว่ะพี่ชิบะยาเนี่ยกูแบบเอ้ยมันมาเราชื่อ ไปยังไงเนี่ยไล่ไปเนี่ยยายๆก็ไม่ยอมมาหรอกเจ้ามาหรอกเดี๋ยวมาดูอะไรไอ้นี่นะเนาะอ่ะไอ้นี่เสร็จแล้วจ้าเลยเข้าไปยียียีไปเอายีว่าซ่าว่าซ่ายีไปไล่เอาเฮ้ยบูลูนะว่าซ่าว่าซ่าว่าโอเคพอดีฮะ ดูบาเซนี่เตะไว้ห้าชั่วโมงแต่โมเล่ต้องไปช่วยหรอเนาะแล้วมาทุกทีมเลยทีมเลยนะเรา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 มาทุกที
โอเคโอเคကဲကျွန်တော်တို့ပွဲရတော့ပြန်ပြီးတော့ညီသွားတယ်တင်းပွဲပဲဖြစ်တယ်ဗျာနော်မိကြီးတိုင်းရလို့ဆိုတော့ကျွန်တော်လည်းလိုက်နေလိုက်မှာပေါ့ဘယ်လိုပြောကဲတိတော့ညီကောင်မနမနေတယ်ဒါတော့ဒါရယူပါ3ရက်တင်းပွဲပါနော်ဒါမှမဟုတ်ကကြီးတော့15မဲ့နံပါတ်နဲ့15မဲ့12မဲ့နဲ့အနိုင်ရရှိကြပါတယ်နော်ထိုးရတယ်ကကြီးမပေးရတဲ့သူတာဗတ်တာလေးကိုကျွဲ့ပါတယ်ကျွန်တော်ရေကန်ရအောင်ဝေးပါဦးဘောင်းပါလေကြံချောင်းကျန်ချောင်းပါhello ဒီမှာသိမကောင်းတော့ကြာဟုတ်လားဒီဗီဒီယိုပါပဲเนาะဟောပထမမွဲဟိုတော့သူတတော်နိုင်တယ်ပါပဲเนาะပွဲလေးတွေကဒီလိုပဲအာဟုတ်တယ်ညီရယူပါဟုတ်ပြီလားဟာတဲ့ဒါတင်းပွဲကဲမကတော့ဝမ်းလက်ပါရယူမှာကိုလည်းရတယ်ဟောလည်းဒီလိုလေးရောက်ကြပါခေါ့ကိုပကင်ရရေရဆူလိုက်ရဆူလိုက်ဆူလိုက်ဒူတာတွေဟိုမှာကြံချောင်းနေကြီးရိုက်ပြဆူလိုက်ဒီကောင်ကိုပြောတာကတော့တင်ပေါ်ပါဆက်တော့တော့ဒီကောင်ကရေးချက်ဒီကောင်ကမလိုက်ဆောက်ဘူးเราเนี่ยก็ไม่ได้ขายได้กินหรอกครับอาชีพเราก็ขายได้ครับเอาเลยจะย้ายล่ะป้าไปย้ายไปเหรอเอาลงเลยชุบขึ้นมาดิเอาล่ะไปเอาล่ะไอ้บ้านเนี่ยมาย้ายล่ะใส่กูได้มาล่ะกูย้ายน่ะชะไปย้ายได้แล้วนะလာတယ်။လူပဲမဲ့နော်။ခါကြပေါ့နေများ။ခ
气泡啊，呼一下，气泡你下不了了。你比你那玩意儿都不能弄，我来去家住哪样？喏，我来，我来，我来，没干那套，我来，没干那套，要一种。你搞老样子，爷爷真的不要。哎，爷爷，哟，来。起码俺来过你路了，我起码比他来先走。啊，我的电话是谁？你要你那个土了吧？土不带。嗯。在龙头台的，这里要来人围的边。哎，老婆子。呀。干嘛呢？我的妈，这妈妈咪呀！好个，太吓人了！好个，我太吓人了！好。Hello， 我的。我的爷，没得对付你了，讲娘的一位。米多少米？搞不住马里那呢？交到米那呢？过去马里那边讲讲，搞不住边米那呢？马里那边都打，跑那边那就能。喂，来你吧，轮你过去，一起过。哎，我哎，嗯，可以吗？来你，过来，过来。你把老人家来吗？拿不了。给拿到四百三的，啊，给回的了吗？给回。Hello。Hello。阿妈，婆来了，骗你。阿妈，婆婆啊，哇，干鸡肉婆婆。啊，没得乌鸡肉啊，罗，来白的，没事。好个，没啊，得乌鸡啊，个呢。干鸡肉。在这边。阿妈过来，有去哪里？在祖门。后头嘞，坐在车，刚出门要啥呢？阿妈管你的了你，我也没捞他们呢，他妈的。给那个老虎吧，什么鬼呀？不老老那，那猪肝都难看。那爸爸哦，那去哪里也老那啥了？那为啥嘞？猪肝。没来过，没来过啊！九个，那吃完多了呀。一杯酒没呀？好点没？没过，老过。哎，这里吧，都在猪皮上刮着的，八月刮的车多，给他说，没搞到文博吧？张毅。好个好个，贵哟。阿伯。
ပါပဲနေဒီနေ့ရောက်တော့ပိုက်ပန်နေပြီလေညပိုက်က90နဲ့မှ10ပါအမေရအမေရလည်းလူပဲရအောင်လေအမေရတို့အမေရရောပပပပပသူတော်လေးကဲချာပေးတာသူတော်ပေါ်ကလေးကိုကျွန်တော်လည်းနေနေပွဲလာကိုယ်ဟုတ်ပါတယ်နော်ဒါတော့ပြေးမလားဒါတော့မော်လေးကြီးပြေးမလားနော်ဟောင်းတော့ကျွန်တော်လည်း ပြေးနေပွဲလာကိုယ်ဟုတ်ပါတယ်နော်ဒါတော့ပြေးမလားဒါတော့မော်လေးကြီးပြေးမလားနော်ဟောင်းတော့ကျွန်တော်လည်းသူပါစန်ရဲသူပါစန်ရဲဒါတေပွဲကတော့ပြမတေပွဲကဘလူးတို့ကတော့အဲ့လိုမျိုးပါစက်မထားဘူးနော်ဒါလေးဘလူးစနေမနေ့အနိုင်ရရှိကြပါတယ်နော်ဒါကတော့မော်လေးကြီးပြေးမွဲပါအဲ့ဒါတော့နားပြေးမလားဒါရောက်ကြီးကဒီပုံမှန်တော့ဒီမှာခင်ဗျားတို့ကဘာလဲဒီပုံမှန်တော့ဒီပုံမှန်တော့ဒါရှင်အသေးလေးတွေပြေ
ကဲကြံချောင်းလွှဲချော်သွားခဲ့ပြန်ပြီဗျာနော်ကျွန်တော်ကတော့အကူကြီးကိုသုံးချနိုင်ခဲ့တဲ့ဆိုတော့အမှတ်ကတော့42ပါကဲမှ42ပါနော်ကျွန်တော်အမှတ်ကတော့ဒီမှာတတိယ2ရဲ့ချစ်သမောင်ရဲ့စာပေတွေကတော့ဘယ်လိုနာမလဲဆိုတော့စောက်ကြည့်ရမယ်နော်ချစ်သမောင်စာပေပါအိုင်းနဲ့မပြောနဲ့လေမသိဘူးမသိဘူးလေကိုချွတ်မာတင်ထားပြီမြောင်းလေးနဲ့စောက်နေတော့ဘောင်းနေဗျာနော်ဒီလိုမြောင်းလေးနဲ့မြောင်းလေးနဲ့ဒီလိုလေးလာကြည့်မြောင်းလေးမြောင်းလေးနဲ့ဒီလိုလေးလာကြည့်တော့ကြံလွမ်းနောက်ကြံလေးနဲ့မျိုးလုံးနေလဲဘယ်လိုမြင်လဲမသိဘူးငါလည်းကမသိဘူးဝေဝါမင်းတို့ကနင်းနေကောင်နေပဲနင်းနေလိုက်တာနော်မျိုးလုံးလေးတွေကလည်းသိမ့်တဲ့မျိုးလုံးလေးတွေအဲ့ဒါနင်းနေကြပါလားနေတာလေကျန်ညောင်းကဲမင်္ဂလာသတိဖို့ပါခင်ဗျာကျန်ပါရဲ့ဗျာနော်ကျန်ပါလားလေဗီယချောင်းဝိုင်းပါသိကြရပါသိကြတယ်ဒီလီမမရသေးတယ်။ဒီစီးတပတ်လာကြ။ဘာမကြောက်။ကဲပကိ။ဒီလေးလီတော့ရပါ။ဘယ်ရတော့ကို။ဒီဘက်ကကြီး။ဒီကသားလေး။ရသေးဘူး။ဟုတ်ပါပြီ။ဟုတ်ပါဟုတ်ပါ။လေ။ဘာအောင်ရတပတ်ကြီး။အစောကြီးရဲ့ဖွဲ့ရပါ။ဟုတ်ပါတယ်နော်။ထဲတော့ကိုထဲတော့။လေညက်။ဒီပါပဲ။ဟယ်လို။ဟောလေးပဲကားကြီးလေ။ဘယ်ရ34တော့ကို။အမကတော့43ပါ။မပေးဘူးလေဘောစီကလည်းလေပေတောင်မှအောင်မှမရှိဘူးကြီးရ။ကံရဆိုရေဒီကျွန်တော်ဒီကွင်းအော်ဘောစီကပေးတယ်။ဒါသူတို့ဟုတ်ကဲ့ဘောစီဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့။ကရမ900ဒီစီနောက်ကျောင်းပါ။ရာရီတော်ပြီနာ။900ရာရီနော်။အမကမရသေးဘူးကြီးအကျန်ကောင်းတွေပဲဖြစ်နေ။ကောင်းတယ်ပါဟုတ်တော့ကောင်းတယ်အဲ့ဒါနည်းနည်းတက်ဖွင့်တော့ဒီတပည့်အဲ့ဒါတော့ကျွန်တော်တို့ဟာတော့မရှိဘူးဘာလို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 ့မရှိဘူးကိုယူမဆိုကျွန်တော်ပေးမယ်။ဒါပေမဲ့ကျွန်တော်မှတလီပဲရှိတယ်။ဒါပေမဲ့ကျွန်တော်ပေးမယ်။ဒီဘက်ကမော်လမြိုင်ဘက်ကလည်းကိုယူ။ကိုမမအောင်တော့တယ်။မပေးချင်ဘူး။ဒီဘက်ကမော်လမြိုင်ဘက်ကပဲကြည့်ထွက်တယ်နော်။မရှိဘူး။တလီပဲရတယ်ကိုစီအောင်ပေးလိုက်ပြီ။အဲ့နောက်ခေါင်းနေပြာသူတာ။ပွဲရာဖြစ်လို့ရှိရင်ကျွန်တော်တို့ပေးဦးဗျာတင်ပေးမယ်နော်အကြောင်းမလို့ရာကြီးပါလေဘုလိုနေမြိုင်ပြန်လဲပြန်လာဆိုက်ကိုရှူလို့ဘုလိုခိုင်တော့မလားဆိုက်ကိုရှူတော့ခိုင်တော့မလားဆိုက်ကိုရှူတော့ဘုလိုခိုင်တော့မလားလေကြီးနှောင်းတော့မှာပထမတော့ကပလူးက15မိနစ်17မိနစ်အနိုင်ရရှိကြပါတယ်နော်ရာကျွန်တော်တို့တော့ခေါ်ရတာလားစောကခေါ်အောင်ခွေတီပြီးလဲမဟုတ်ဘူးနော်မာဆယ်ကတော့ခေါ်ရအောင်နော်ဘောတိုင်းတော့မကြောက်နားမယ်ကျေးဇူးပါ။နားရည်လာပါဘူး။ကောမမပတ်ဘူးလား။ဒီကွာတက်တော့နဲ့ဖေးဆိုနဲ့ခုရဘူး။ဘယ်လိုပါလဲ။ဘလုံးကြီးယူဖို့လား။ဘလုံးစကားတွေပြောပါဦး။ငါစကားတွေ။ကောင်းတယ်။5000အလုံးနဲ့ဒီပဲလမ်းပြန်ပါလေအဲ့ဒါအဲ့ဒါပဲဒီကအဲ့ဒါပဲပို့ဆက်ထားလိုက်တာအေးညီကဘယ်ရယူမအောင်မြင်မြန်လေးညီလေးချောင်းပါလေချောင်းပါလေချောင်းပါလေချောင်းဘာဒီလူဒီလူပဲလေတင်းတာပြန်တင်းတာအော်ဒီတိုင်းပဲကြည့်ရမှာပေါ့ညီရဲ့အဲ့ဒါတော့တော့ကြာကိုကကြိုက်တယ်ပြောပြီးရှုံးသွားရင်ဘယ်လိုလုပ်မလဲအမို့ကြောက်ပေဟုတ်ကဲ့ခိုင်ပါကြာမလို့ပါ77 77
ဘလောက်ထဲအမကြီးဘလို့ဟိုဘက်ကလဲကိုဘယ်ဘယ်ကယူမောင်ကြီးကကိုယူမောင်ကြီးကမွေချောက်ကိုက်မဲ့လောက်နေတာစစ်ဖို့စစ်အေးဟေးစစ်ဖို့ဖြစ်သွားပြီသူတဘကဆိုညီ38တော့ရှိတယ်ခုပဲတမတ်တက်သွားတယ်ခန့်နေပြီလေအောင်လိုက်နေပါဝင်မကြည့်ဘူးလားစစ်ဖို့ရှိသွားပြီဟွာတော့သူတတို့ကဖိုးကိုကျော်တို့ကစစ်အဲ့ဒါကြောင့်မလို့သူတို့ကမှတ်ကြေးကြောတော့ပေးထားတယ်38တဲ့ဟာ7ဖို့ပါဟာဟာရေးတယ်ဘုမအလုပ်ပြန်နေတယ်အားပေးနေတယ်ဟုတ်ကဲ့ကျေးဇူးပါเนาะအေးโอเคโอเคကျပါပါเนาะဒါတော့စူပါဆန်ရဲ့တေဝဲတွေကမှဒါတေးဝဲပါเนาะပထမပွဲတော့ကျွန်တော်တို့က15မိနစ်12မိနစ်အနိုင်ရရှိရပါတယ်အဲ့ကွက်တည်းယူသူတို့ကမောနေတာလားလေမောနေတာမဟုတ်ကြီးဟိုက်နေတာပါเนาะထိုးတာလေไห่ไห่เลยดีจ้ะจ้ะบัวတော့ดีจ้ะเนาะจุจุเนี่ยแท้ไม่ตีหน้าหมดเลยเนาะตะแกงก้าวมาเด้โอเคมาตกลงแล้วนะไม่สามารถมาถอนได้หรอจี้บ่าวแน่ล่ะครับนี่แหละอถาเล็บไปถอนบ่มีฮ้อเนาะหนีไล่ได้เนาะโอ้ยบ่ได้จะได้ไม่ย่าเนาะกองทัพบ่ใช่เอ้ดูแล้วเนาะครับโตตลอดทุนเนาะโอเคโจตะก็เราပြောပြီเนาะโจโจโจตะတော့ဘူးပါမှပါရေးတယ်ခင်ဗျာပါဟုတ်ကဲ့ခင်ဗျာမင်္ဂလာပါเนาะမှပါပါ play ဟုတ်ရေးတဲ့ဟုတ်ကဲ့ပါခန်းသာခန်းသာဘုံတယ်လက်ဖို့ပြင်မယ်ဟုတ်ကဲ့ပါတွေ့လိုက်ပါမယ်ဟုတ်ကဲ့ပါပါညီလေးကောင်းလေးโอเคအမကတော့ဘောဆက်ပဲဘောဆက်ပါခန်းကြီးခန်းကြီးလာဆက်ကြည့်ခန်းလေးဝင်ဟောင်းကြီးဟယ်လိုညီလေးဟဲ့ပါလာပါကိုကျွတ်ကျေကျော်ညီလေးကိုကျွတ်တည်းကြီးပဲဖြစ်နေတယ်ငါညီလေးခဏလေးအမတ်တွေ့တော့ဟိုကလည်းယူမှာပဲရရင်ရရင်ထည့်ပေးမယ်ရရင်ထည့်ပေးမယ်ကိုကကိုကျွတ်တည်းကြီးပဲဖြစ်နေလို့38တောင်ပေါ့ကျွတ်ဖြစ်နေဟိုဘက်ကြောင်တောင်ထည့်လိုက်အေးကိုကြီးကပို့ရတာကျွန်တော်မတွေ့ဘူးလေကျွန်တော်အဲ့မှာရှိကိုကြောင်ပြန်သွား၏ကိုကြောင်နဲ့ကြွတယ်မမီတော့ပြောတာဟုတ်စကားတကားဖြစ်တာဘေးကြီးဆွဲတဲ့နေရာမှာလည်းတော့ကျွန်တော်တို့မာနာကြီးတခွေးသားနဲ့မတ်နည်းနည်းကွာတယ်ငါညီလေးရေးဝဲပြီးရင်ဒီကျွတ်တင်ပါတယ်နော်ဟိုကတော့ဝဲပြီးရင်ကိုခေါင်းပေါ်ဆင်းမခံဘူးလေအားလည်းငါလုံးငါလည်းညာနေပြီသားဟုတ်လားဘာလဲညောင်းလဲအားလည်းညောင်းမင်းအမိုင်းငါခံရတာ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 နော်ဟောတင်းတင်းရေးအတွက်ပါတင်းတင်းရေးအတွက်ပါလည်းကျေးဇူးတင်ပါကဲကြော်သက်စားပြပါနော်ကျွန်တော်တို့ဟုတ်ပါပါချိုးဖြုတ်လာပြီကကြီးမာကဘလူမာနေတာနဲ့သူတာကဲပိုက်မကြော်ခဲ့ပြန်ဘူးဗျာเนาะကျွန်တော်တို့တူတာနဲ့ပိုက်သေးကိုရိုက်ကဲတော့ရှောက်ကြီးဗျာเนาะပိုက်ထဲမှာယူပဲကဘလူတို့သွားပြီမလားကဘလူပဲသွားလက်ဖို့တာဟုတ်လားเนาะတက်ပြပေးပါဖိုင်းကိုကိုကြီးဖိုင်းပါကဲပါတူဟူးရေတူတာရေဘာဖြစ်ဘူးလေတိတ်ဆော့တာဘာမျိုးဘုံတယ်လက်ဖို့လို့ပါကျေးဇူးပါဟူးရေไอ้ปูหละปูไอ้ปูหมดอู้ไอ้ไก่ปูนี่ล่ะไอ้ปูดอซูเนาะไม่ถูกอย่างอย่างฮัลโหลญีเล่ยาอ่ำกว่าเนี่ยงาญี78เซคของเออบ่ก็ใช่เนี่ยเจ้าน้องบ่ก็มาซวยบ่ลองเจ้าบ่จริงเออบ่เอบ่เอบ่มาตัดผู้งาญีจีอ่ะเฮ้ยกูน่ะบลายอ่ะ3ตา5ตาชุ้งน่ะเจ้าเก้จ่อตัดโทรดาเลยดีกว่าได้ไหนบ่ได้บ่ได้ไลฟ์เชิงอยู่เชิงก็ไม่ย้ายไลฟ์อย่าแกไลฟ์เกอมะกะโลโกอะลาวะเมียนจีดาเรสเปคทาโรบ่เจนเราเรสเปคทาเมียนจีดาบ่ดีวัสตะทาเอวะโรโซซีเอซิงนี่ใส่ทาตีจีโหดีบ่ဟယ်လိုသိရင်ပတ်တက်တာကောင်းပိုင်းပဲကြာလို့78ပေါက်နေတယ်ကိုကြီးမော်လမြိုင်ပါ58ဟုတ်ပါဟုတ်ကဲ့ကိုကြီးဟုတ်ကဲ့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 ပါဟုတ်ဟုတ်တူတာဘက်ကွာနေစောင့်ကြည့်အောင်ကြာလားဗျတူတာဘက်ကယူနေတော့တလီလောက်ရပါတယ်ကြည်တော့ရတာပတ်သက်နေပဲရတယ်တို့တယောက်နဲ့တယောက်တော့တိတ်တော့မှကြတော့တို့လည်းအသိပုံပြီးတော့နော်ဒီမှာလေကြီးတွေမှလို့မေးရတယ်ကြီးတွေမေးတယ်ဟေးတို့တောင်းကြီးတွေမေးကြံချောင်းအောင်းနေဗျာတော့ချစ်စမ်းမမိရမယ်တော့ကဲအမကတော့8ကဲမ85ပါနော်ကျွန်တော်ကြီးတွေမေးပြီးတော့လည်းဘာမှလုံးမရပါဘူးဗျာနော်အဲ့တော့ဟုတ်တယ်အဲ့ဘန်းခံရတယ်ပြီးပြီဟိုတော့ကျွန်တော်ပြီးလဲနီးနေပြီအဲ့ကြောင့်ကြောက်နေနောက်ပြီးတစ်ခုထပ် run လာမှရမယ်
ကြီးတွေတို့ခဏန်းတွေတို့ရေးတာတဲ့မာနေနာပြီကောင်းနေဗျာသူတာနော်ဒီပွဲတော့သူတာနည်းနည်းစိတ်လှုပ်ရှားနေတယ်ဗျာနော်သူဘေးကြီးချူထားတာလည်းနည်းနည်းများတယ်ဒီပွဲကသူတာ3000ကျော်သူတာတယောက်တည်းကွာကျွန်တော်တို့3000ကျော်တယ်နော်ကျွန်တော်တယောက်တည်းသူတာတယောက်တည်းယူတာကွာ3000ကျော်သူပြန်ကဲ့တယ်ကြားတယ်ဗျာကဲမာနေနာပြီဟောကောင်းနေဗျာကြံချောင်းကဲချစ်စမ်းမောင်ပါဖေးကဲဒီဘက်ကွင်းရတော့ကျွန်တော်တို့ချစ်စမ်းမောင်တို့ရဲ့အောင်မြင်ကွင်းလို့တော့ပြောလို့ရတယ်ဗျာနော်သူတာတော့ဒီဘက်ကွင်းရောက်လာတာနဲ့ချစ်စမ်းမောင်ရဲ့ခြေရလဲအလိုလိုကိုပြောင်မြောက်လာခဲ့တာဗျာနော်ကိုမင်းပြုံးရင်ကြီးတွေကမော်လမြိုင်ရက်တက်နေတယ်ကိုကြီးကဲစေအိတ်ပါနိုင်ငံလုံးဖိုက်ရုံစိတ်နေတာအမပြင်းနေပြေပြီးသားပြီးရဲ့နော်ပြေနေတဲ့ခဏလေးဘောဘငါဟယ်လိုညီလေးလီးပဲသားကြီးရဲ့ဖေရယူမောင်ကြီးမဆဲပါနဲ့အေးအေးအေးဘူကြီးအေးရယ်ဆက်ဆန်နေတာတိတိမတိတိနော်အဲ့ဒါကတိတိစေဘန်းပါလေငါနဲ့ပြီးတော့လာတော့ပြောင်းမယ်နော်မဆဲပါနဲ့နော်အဲ့လီးလေးတော့ပါလေညာကြီးတဲ့နေပါတော့အကိုလည်းမင်းတို့ဆဲတဲ့ဟိုဘာတွေမပြောပါဘူးနော်အဲ့ဒါဆဲပါလေဆဲပါလေဆဲတဲ့လူတွေကိုတော့ကြောင်းစားရတယ်တော့ဒီကလက်ဆောင်ပေးပါမယ်ဆဲတဲ့လူတွေလက်ဆောင်ပေးမယ်အေးဆဲပါလို့ဘာနိုင်ကိုဘာပါ့။အားလုံးကဒီနေ့ကတည်းကကျေးဇူးပါပါ။ပြေးပါ။ရေးပါတိတော့ညီတာအကိုရဲ့ဟိုပြေးပါနော်။အကိုလွတ်လွတ်နဲ့ပြေးပါ။အကိုလွတ်လွတ်အကောက်ပါနော်။အဲ့ကောက်လာလို့ရမယ်။ချစ်သူကြီးဘုရားဆိုပြီးနော်။ချစ်သူကညီလေးနော်။38အဲယူ။ဟင်းဒီ။ကတိရကတိရ။ပါလေ။ဘောကကိုကြီးရပြီနော်။ရပြီကိုကြီးထည့်ပေးမယ်နော်ကိုကြီး။နေပေါ့။ဟုတ်တယ်ကိုကြီးဟုတ်တယ်။ဟုတ်တယ်။အဲ့ညီတော့ဟုတ်ဟုတ်။ဟုတ်ကဲ့ကိုကြီး။အဲ့ဆဲရမ်းရောဟုတ်ကဲ့ကိုကြီးလက်ချမဖို့ဆောင်းမယ်နော်ဟိုရာယူပါအမြဲတမ်းမြတ်ပြီလေအေးကိုကြီးသူတာအကကြီးဘက်က28အောက်ကြီးအဲလေးလူရတယ်နော်9000နော်9000 4000နော်ကိုကြီးကိုကြီးရဲ့ရှုံးရင်4000နိုင်တယ်ဟုတ်ကဲ့ဒါလည်းဒါလည်းဒီလက်ဘာလို့ပြရလဲလက်ကြည့်တော့ကျွန်တော်တော့ဒီနိုင်စေညာခဏချက်အဲညီလေးရေ38အပေါ်ကြီးကိုင်းနေတဲ့တရားလုံးရှိနေတာပါဗျာ38ပေါ်ကြီးဟာလို့ဟာဒီလိုမော်လမြိုင်ဘက်ကနေမော်လမြိုင်ဘက်မိစေမလေးကြီးနားစေဘယ်လဲလဲကိုယ်ကတော့ချောင်းသားမပါဘူးလားချောင်းသားမခတ်ဘူးလားညီလေးဆက်ပါလားပြောတော့ကြောက်ရင်းမထင်တာတန်းကြီးပဲစိတ်ပေါ်ကြဒါလည်းမော်လမြိုင်ဘာလို့ပါလဲလာစီတဲ့မရလက်စပါဗျာနေလေးနေသွားလို့လေပဲနေလေးနေပဲနေလေးဘယ်ရောက်ယူပါလက်ဆိုင်အယောအေးစ Hello body ဟာ Okay okay ကဲကျွန်တော်နောက်နဲ့30ရှိတယ်ရှိသေးတယ်ဗျာနော်မော်လမြိုင်ဘက်ကတော့ကကြီးကဲမှန်သွားခဲ့ပြီဗျာနော်ဟုတ်ပါစီဆယ်ခွန်မရရတော့ကဲမှတ်ကတော့ပြတ်သွားခဲ့နော်38တွေ39တွေပေါက်သွားခဲ့ပြီတော့တနင်္ဂနွေတနင်္ဂနွေမပါဘောတနင်္ဂနွေဘယ်မှာနေရလဲတနင်္ဂနွေဘယ်လိုကအုံးနေတာပြောပြန်နော်အုံးရကိုပြစ်စီတော့တူတာကိုတင်ကိုခေါင်းနေဗျာနော်ကျွန်တော်ကဲချစ်စမ်းမောင်စပစ်ပါနော်ကျွန်တော်တို့ညွတ်ရရတွေ့ဆားမိတွေ့ရမယ်လို့အေးအဲ့ဒီပေါက်ရှိတယ်ဒါပဲဒါပဲဒါကိုပကေးတော့ပြီအမတ်ဘလောက်ရှိပြီလဲအမတ်တွဲ10ပါကဲအမတ်စစ်တွဲဖြစ်သွားပြီနော်ကျွန်တော်တို့11ဟုတ်လားစစ် 11 ပါမှာနော်ကျွန်တော်ဘာမှမပြောရသေးဘူးဘယ်လိုချမလို့လားအခုမှအခုမှအရှင်းမှာ30ခုနဲ့ဟုတ်တယ်ဗျချက်ချင်းဆိုသလိုပဲအမှတ်တရနော်ကျွန်တော်အခုမှအရှင်းမှာဘာဖြစ်တာတော့လို့ကဲနောက်ပွဲတော့လှိုင်လာကြောင်းသားတို့ပွဲတွေဆက်နေခဲ့တယ်ဗျနော်ချင်းမကတ်ရဲလို့ဒီမှာဒေါက်ကတ်နေတာလေချင်းကိုဆော့ပေးမယ်ငါးပေငါးပေလေးဆော့ပေးမယ်ချင်းမကတ်ရဲလို့ဒေါက်ကတ်နေတာလေငါးပေချင်းပြဆော့ပေးမယ်မလုပ်ပါနဲ့
မခက်ရဲလို့တောက်တက်နေတာပါဒီဘွဲမာလာမအနိုင်နဲ့ဘေးရင်ဆရာလှုပ်စားမှာလို့ဆရာကြီးဒီအမတ်ဒီမရောက်နေကြံကြောင်းကောင်းပါနဲ့မှန်ပြီသူလေးမှန်ပြီရပြီကျင်းတတ်ပြီမကျင်းတတ်တယ်အားရတယ်သာသလုံးထမ်းမဖို့ထောက်ပေးမယ်ဟာကျင်းလိုက်ကျင်းတတ်တယ်အကောင်မျက်နှာကြီးဒီသုတ်ပြတ်တော့ကံပလာချုပ်တယ်ဆိုကြည့်ကိုယ်ကချုပ်ရပါနော်ကိုယ်ကကျွန်တော်အကိုကောင်းတာတက်ပြီးတော့မယ်ဒါတော့ဖွင့်ရေးပေးတာတော့ကိုယ်ကကျွန်တော်မကြည်နဲ့ဘူးဆိုတော့ကဲထိုးတာပြီကကြီးမာနေတာပြီမလာမလာရောပြန်တွေ့တာနဲ့အိုးချစ်စမ်းမောင်ပဲကောင်းနေဗျာချစ်စမ်းမောင်အဲ့ဘယ်လိုလဲမရဘူးလို့ကဲပရိသတ်တွေရအောင်နော်ကျွန်တော်တို့ရောရောဝေးရရောရောဝေးရတော်တော့ပြတော့လဲသူတချုပ်ထိုးတာပြီကဲကြံချောင်းစီမှာပဲစာပေပေါက်သွားတာဖြစ်တယ်လို့ဆေးမင်းလေးမင်းမကဲဆေးမင်းလေးမင်းပြနော်ဘာမစိုးဖြစ်သွားနိုင်ပါလဲနော်ဆက်လက်မှာဟုတ်ကဲဆေးမင်းလေးမင်းဖြစ်သွားခဲ့ပြီနော်ကျွန်တော်ပြန်လိုက်မယ်ဆိုရေးကြီးနေတာဘာလို့ဒီမှာဘာဖြစ်နေလဲမာမျိုးတားလေးအကျဉ်းစီးတွေတောင်းပန်းတွေလောက်ပါလားဟောခုနကကောင်းမထောင်ရသေးတယ်ခေဆေးပင်အလဲပင်ပြန်တော့ကျွန်တော်တို့ခဏဘဝကြော်တက်ကတော့တိုင်းဝခေါ်ထားခဲ့တယ်နော်ကျွန်တော်လုံးမိတ်ဆက်ပါအဲ့မှာနေအခုခတ်နေတာလားအကိုတဲ့ညီလေးမနေ့ကခတ်တာလို့နော်ကေတုဒ္ဒဆက်ပြပါကိုထားပြန်ပြီကိုကြွမနေလားပြီကြံကြောင်းကဲပိုင်မကျော်ခဲ့တာဖြစ်တဲ့တော့အေးလေဘန်းမှာကဲဘာမစိုးဖြစ်သွားနိုင်နေဗျာနော်အေးအလေဘန်းမှာအေးအေးဆေးဆော်ရဲထိုးရမှာနေဟုတ်တယ်ဗျာကဲအားလုံးမဲတော့ချင်းကြီးညာညီတော်ကျွန်တော်ရဲ့ဒီကနေ့ဒီညာအေးအလေဘန်းမှာပြတော်ပေးပါအောင်နော်အားလုံးလည်း like share အသေးလေးတွေပေးကြပါဦးဘုန်းကြီးကအားလုံးမဲဥပ္ပါပါတော့နော်တန်လိုက်လေအောင်မတင်ပွဲတွေကတင်ပွဲပါနော်ပထမတော့ဒီကတော့15မဲ့15နဲ့အနိုင်ရရှိကြပါတယ်ဆက်ကျင်လာဟိုနေ့ကပွဲ600 900 900ပြန်ထားပါငါနေမကောင်းလို့မနေ့ကမှနေနေတော့ထားပါလေပြော်ပဲ600 900လောက်ပဲဖြစ်ပေါ်ဝိုင်းဖြစ်ကဲကျွန်တော်ဒီတယ်ပွဲတွေပြီးသွားရင်နိုင်သာအချောင်းသားတို့ပွဲတွေရှိတယ်ဗျာနော်သုံးသုံးညီလေးထည့်လိုက်လေညီလေးကပါလာဝိုင်းဝိုင်းညီလေးကပါလာပါဒီလေးကဒီကဘူးပါတော့မနိုင်ဘူးလည်းတော့မနိုင်တာဟာလည်းသုံးသုံးသုံးဝင်ကဲဟိုဒီနေ့ကျော်သက်ပြန်ချုပ်ထိုးတာပြီဒီကတလုံးထိုးထားတဲ့ကပလူမာနေတာပြီသူတာကဲသူတာရဲ့ဘတ်ချင်းကတော့ပိုက်မကျော်ခဲ့တာဖြစ်တဲ့တော့တွဲအိတ်ဖြစ်သွားခဲ့ပြီနော်ဟောမာမျိုးကိုကြီးကိုကြီးမာမျိုးကပလူအစီအပေါ်မှာပဲထိုးရတယ်ကျော်သက်ဒီမာနေနာဘီတူတာကောင်းနေဗျာเนาะကျွန်တော်တို့အဲ့တွဲပါအမကတော့အမကတော့အဲ့တွဲပါချစ်စမ်းမောင်တော့လာမပါလို့အဲ့ချစ်စမ်းမောင်ပါလို့မကျော်လေချစ်စမ်းမောင်ကျော်မှုမလို့နော်တေမကတ်ချင်လို့လာခဲ့ပါဆုံးညပါလေအေးမာနမလေးအဲ့ဒါလေးဘာလို့ပြောတာမဟုတ်သေးပါဘူးအခုခတ်နေတယ်လားအကိုတပွဲစီအနိုင်မမြမယ်တော့အာကြီးနဲ့တို့အစရီနော်ကာမဲမောင်းပါတို့ဒီပွဲရဲ့အဖြေကတော့အဘူးစအတိဆုံးပါဟုတ်ကဲ့ပါတဲကြီးတွေကကျွန်တော်တို့20နှစ်တွေပါနော်ကျွန်တော်တို့မောင်းပါလေဗျာနော်ကျွန်တော်တော့ကျွန်တော်တို့ဘွားမနေနာဘီသူတာကဲဝေးသွားခဲ့တာဖြစ်တဲ့တော့ကျွန်တော်ရရှိပါကြနော်မကတော့ဟုတ်တွဲပါဟိုင်းပါလဲပါစကားလဲဘယ်လိုခုတ်ပါလဲသမချာပါဟိုင်းတော့ကိုဟိုင်းဟုတ်တွဲပါဟိုင်းခေါင်းကနေဝမ်းဝမ်းခဲ့လာအားမကူရအောင်ဟုတ်ကူရှော့ရှော့ကိုမဟုတ်မဟုတ်မကောင်းအဲခရဲဦးနော်ခုကတော့မလုပ်သေးဘူးပြက်လို့တော့ခံရမှာဟောတဲပလာရင်ဟုတ်ပါတယ်နော်ကျွန်တော်တို့တားနေရတဲ့ကြားမှာဟောလဲနော်အဲ့ဒီဘာမျိုးလဲဆောက်နေတော့ခံရမှာအကြတယ်ထိုးရပြီကကြီးမာနေတဲ့သူတာကောင်းနေပြန်နော်ကိုကြီးမှတ်ပါလားအေးဆေးပဲဝါကြီးထားလဲ
ထိုးထားပြမိမာရီနာပြီးကြံကြောင်းကဲဘလုံးမိသွားတာဖြစ်တဲ့ထွားတန်းဟုတ်လားကိုကြီးကဲအမှန်ကတော့တန်းဟုတ်ပါရန်လုံးလုံးမရတဲ့တန်းဟုတ်ကိုတော့ရောက်ရှိလာခဲ့ပြီပထမဘွယ်မော်လမြိုင်ရှုံးထားတယ်ပြန်တော့သူတတော်နိုင်ထားတယ်မာရီနာပြီးကြံကြောင်းကောင်းတယ်ဗျာနော်မကတော့ဟုတ်တယ်မှာအေးမီဇန်ရဲ့မောင်ကျွန်တော်ပြောလိုက်ပြီးတပွဲစီတရေတဲ့အေးလို့မလိုက်နိုင်ဘူးအဲ့ဒါပြောရတော့အားလို့ရပါဘူးခဏအောင်းတဲ့အသိနဲ့လဲယူရပါလားအေးမီဇန်မတ်ဟုတ်တယ်ထိုးရပြီးကြော်တက်ကဘလူးမာနေနာပြီးကဲချင်းဟာဒါနှိမ့်သွားခဲ့တယ်ဗျာနော်ကဲပွိုင်းဆိုတဲ့မှတ်ကိုရောက်ရှိသွားခဲ့ပြီဗျာနော်မပြောတလို့တတ်တာလေကဲပွိုင်းချမ်းပါနော်ကဲကျွန်တော်ဒီပွဲတွေပြီးရင်တော့လှိုင်းသာအကြောင်းသားတို့ပွဲတွေရှိတယ်ဗျာနော်ဟုတ်ပါတယ်ကကြီးကဘလူးမာတင်ဟာပြီးသူတာကောင်းနေဗျာနော်ညော်လင်းကြတဲ့ဓာတ်ပဲပဲအေးဆဲအေးဆဲလှိုင်းသာပါဘွဲသူတာတို့နိုင်ထားပါတယ်နော်ပထမပွဲဘောကဘောကထိုးမယ်သွားမလာမနိုင်ပါနဲ့ဟုတ်ကဲ့ဗျာနောက်ကစော်ပြလေးမင်းတို့မျက်လုံးတွေဘယ်လိုမြင်တာလဲမင်းအေးတမားကြီးလဲတာတော့မရှိဘူးဘာလို့မဖြစ်ဘူးမင်းတို့ကမင်းတို့ကအဲ့ဒါမှမပါဘူးဘာလို့ပါလဲဘာလို့ပါແຕ່ຕາລີບໍ່ຢາກມາດີດູມີລູກງານແນ່ມາດີລະອາຍົກຈາລໍຍາແກ່ທູດາສາບິທູທາບີມາດິນາບີຈັນຈ້ອງອາທູດາເສຈິນລွှင့်ສິນຕົວແກ່ແດ່ເນາະປ່ວຍນາສາໄລບາທູດາເຮົາແກ່ວ່າຊິມາຫາສໍວ່າເຮົາແດ່ລະມິນູຊິມາມິນຍະລົງແດ່ແດ່ຊິມາຊິນົາມານົາມາມາບໍ່ຊິມາເອວິນປ່ວຍແດ່ໄລດາວ່າເຮົາແກ່ວ່າເນາະໄປບໍ່ວ່າມິວໂຕອັນລະບໍ່ຊິມາແບ່ຫນາຍຕົວມາວ່າແດ່ເຮົາແກ່ວ່າເນາະအာမျိုးစိတ်တယ်တော့လေသူမပဲကဲကျော်သက်စားပေးပါဘုရားကျောင်းလေးဘယ်လိုလဲတော့ဘယ်လိုလဲကဲကျော်သက်စားပေးထိုးထားပြီအဲ့ပါအဲ့ပါရှိတယ်မာနေမေးတာပြီးဒုဒအေးကောင်းနေဗျာဒုဒအဲ့ပါဆိုရပြီဟာဒုဒအရကြားမတော်တဲ့ချက်ရှိတာဒီနေ့အခုဆေးဝါးတွေမတော့ပါဘူးလားဘုရားအော်လေးကျောင်းအဲ့ပါဆိုရပြီဆေးလိုက်ကိုသွားပါလားဆေးလို့ရဆေးတွေပါရတော့ဆေးလိုက်ကိုသွားပါလားတော့ဆိုးနေကဲတူတာစာပေထိုးထားပြီကိုကျွတ်မာတင်ထားတယ်ကောင်းနေဗျာเนาะကျွန်တော်ကြံကြောင်းအမကတော့ quite တဲ့မှာကကြီးတို့ကလေးမရတာကြီးကစားသူဆိုတော့ကဲကျော်သက်စာပေပါကဲကျော်သက်စာပေထိုးထားပြီတန်လုံးထိုးကကကြီးမာနေတာပြီးတူတာပဲဟာကောင်းပါလေအဲ့လုံเนาะကျွန်တော်တို့ကဲချစ်စမ်းမောင်စာပစ်တွေเนาะကျွန်တော်ဒါပရမပွဲစဉ်လို့ချစ်စမ်းမောင်ရဲ့စာပစ်တွေနေမယ်အမှတ်တွေယူသွားမလားစောင့်ကြည့်ရမယ်ပြန်เนาะချင်လို့ပါညီလေးရဲ့ဟိုရာဘီမာနေတာပြီးကြံချောင်းကဲတူတာရဲ့ဘလို့မိသွားခဲ့တာဖြစ်တဲ့တော့အလဲမန်ပွိုင်းမှာကဲအတပြေးပြေးနေတော့ရင်ခုန်စရာတင်ပိုးလာဆိုတဲ့ချိန်ကတော့ရောက်ရှိလာခဲ့ပြီဗျာနော် 11 point မှာရှင်းတယ်မဟုတ်ဘူးဒီကလည်းတီးရဲ့လို့ဟာဒီကဲပုံပေးသွားတဲ့ကိုကြီးကတီးရဲ့ဟဲ့ပါဘယ်လောက်ဆောင်ပြလဲတယ်မလို့လဲကိုကြီးကတော့9မိနစ်မှ30ပါနော်ဒီလိုမျိုးလည်းမဟုတ်ဘူးလို့ဒီကပါတီးတယ်လို့ပြောလိုက်ချစ်စမ်းမောင်ခုပြောနေတဲ့ကိုရဲ့ပြောနေကြိုက်နေဗျာကဲချစ်စမ်းမောင်စားပေးဗျာနော်ဟိုဒါဗျာမီကိုကျွတ်မာနေလာပြီตุ๊ดาอมเลงาเสร็จแล้วตันบัดจั่นว่ะပြေးတော့ရအောင်ပေါ်ကလည်းအတူတူပါเนาะဘာမျိုးလဲပြီးတော့မှတိုင်းနေတယ်เนาะသူကပြပြီးတော့အေးကြီးเนาะအကုန်လုံးပဲရှိနေတယ်เนาะမင်းတို့ကနေနေချင်းနိုင်နေတာဘယ်တော့ကိုကြည့်ရအောင်ကြီးရယ်เนาะညာဘက်တော့မှအဖြူလေးနဲ့အပြာလေးညက်လားအကိုတို့ကเนาะဒီကကိုမှအဲ့ဒါကတော့ဘာလို့သူ့ကိုသွားရုံမင်းတို့ကဇွန်ဆွဲတရမှာကွာဇွန်ဆွဲတရဇွန်နဲ့မရဘူးလို့ခင်ဗျားမှရမှာသူနဲ့ဆွဲတရအော်ချိန်ယူလို့ရဟုတ်ကဲ့ပါ
ကိုယ့်ရဲ့အဖြေကတော့ကိုပကင်အတိဆုံးမှာအဲ့လောက်သာတည်နေတော့ကိုပကင်တယောက်တည်းပဲလို့အကုန်လုံးဆွဲဆားထားတာဗောလို့ဒီလေလို့ခုနကကိုပကင်လောင်းလိုက်တာရှုံးသွားတာ900ရှုံးလိုက်တယ်ဗျာ900ဘွဲမှာကိုပကင်လောင်းရင်ရှုံးသက်သက်ပဲ900ရှုံးသွားတယ်မော်လမြိုင်ယူတာ900ရစ်တုတ်ဆိုတာမျိုးကြွားလဲထိုးကြားလဲတန်းတယ်ဒီမှာတွေ့ရလဲတွေ့ကြကျော်အိမ်လေးကွန်ကရစ်ခင်းတာတဲ့မပြီးသေးလို့ပါတဲ့ကဲချစ်စမ်းမောင်ရဲ့စာပစ်ပါကိုကျွတ်မာနေနာပြီးကြံကြောင်းအမိသွားပြီးချစ်စမ်းမောင်ပြန်မာနေနာပြန်ပြီးကဲဘလို့ထမ်းပြီးပြန်ပြီးကျော်တန်းမာနေနာပြန်ပြီးကဲဘလူးကိုသာနာသေးတယ်ပြန်မာနေနာပြီးဘာကောင်းမာနေကြံကြောင်းမနမနိုင်တီးမွေးဖြစ်နိုင်လားကိုပကင်းနဲ့မေးကြည့်ရမယ်လို့နော်ပထမဘွယ်ကျွန်တော်900ရှုံးသွားပါတယ်မော်လမြိုင်ဘက်ကယူထားတာကျွန်တော်ညီကိုဆွဲမထည့်ပါနဲ့ဗျာတပွဲစီပါပဲတဲ့ဟုတ်တယ်လို့အစီပြောပြလိုက်ပါပြောပြရင်တော့ကြတယ်လို့ကိုရီးယားသကောမားနဲ့လက်တွေတော့ပဲသိရတာလို့စင်စင်ဇူလာပါတော့သူဘာမေးတာလဲမသိဘာဖြေပေးရမှာလဲမသိနော်ကဲချစ်စမ်းမောင်ကိုတင်ကိုလှုပ်ဖို့ကြိုးစားတဲ့နေရာမှာတော့ခြေခွင်ကရင်ဝအောင်မှန်သွားခဲ့တယ်ဗျကဲကွဲရတော့ဆုံးသက်သွားခဲ့ပြီဗျာเนาะကျွန်တော်တို့နောက်ထပ်ကျွန်တော်တို့ဆက်ပွဲလည်းရှိဆက်ပွဲကောင်းနေလာပါပြီနည်းပေးထားအောင်ဘူးရောတော့ဟေးကဲအားလုံးပဲနောက်ထပ်ဆက်ပွဲကောင်းနေကျွန်တော်လွှင့်ထုတ်ပေးမယ်ဗျာဝင်ရောက်ကြည့်ရတဲ့တယောက်ချင်းစီတိုင်းကိုသူပဲကျေးဇူးတင်နေကဲလို့ခင်းစားရဝနာပါတဲ့ညီကိုတွေများရှိခဲ့ရင်လည်းကျွန်တော်တို့ဆင်ပြူတော့အေးချင်းမှဝင်ရောက်ပြီးတော့ကစားလို့ရတယ်ဗျနောက်ထပ်တင်းပွဲထက်ဖြစ်မလားတော့မသိဘူးเนาะကျွန်တော်တို့ဟိုမှာညှိနေတယ်ဗျနောက်ထပ်နောက်ဆုံးဆုံးဖြတ်ပွဲလေးများဖြစ်မလားမသိဘူးမှာတို့တိုင်မင်းနေတယ်เนาะထက်တင်းမဲ့အနေထားရှိရတယ်ဗျအကြောင်းသားလေးမသိပါဘူးเนาะနေဆက်ပါမယ်လို့ဘူးပေးမဆုံး900ပဲဝင်ရောက်ကြည့်ရတယောက်ချင်းချင်းထူပဲကျေးဇူးတင်ပါတယ်ကဲကျွန်တော်တို့ဂိမ်းစားတာဝါနာပါတဲ့ညီကိုတွေဆိုရင်တော့ကျွန်တော်စင်ပြီးတော့အေးချင်းမှဝင်ရောက်ပြီးကစားလို့ရတယ်ဗျ950သိနေတယ်လေသိနေတာများဗျစောစောကဖုံးဆက်ပြီးကျွန်တော်ကမပြောပြကြဘူးเนาะကျွန်တော်လည်းဖုံးလေးဝယ်ဖို့မတက်နိုင်လို့ပါလို့အဲ့လိုသိနေတဲ့ပွဲတွေရှိရင်ပြောပေးပါလို့ကျွန်တော်ကကျွန်တော်ပဲဆွဲစားထားလိုက်တော့မယ်ဘယ်ဘောစီကိုမှမပေးပါဘူးလို့နော်ကျွန်တော်ကကျွန်တော်ဖုံးလေးဝယ်နိုင်အောင်လို့ပဲဆွဲစားလိုက်ပါမယ်လို့စီအကုန်ခံပြီးတော့လာကစားနေသေးတယ်တဲ့ဟုတ်ကဲ့ပါလို့အစရိရေကွာကြအဝေးကလာလို့နေတာငါးကောင်ပါပါဆိုတော့ကျေးဇူးပါတယ်တော့နောက်တဲ့ပွဲကောင်းတွေကြည့်ပါဦးကြည့်ပါဦးဒါသမားတွေကအများကြီးတွေပွဲကောင်းတွေကြည့်ရှိသေးတယ်ဟိုဘက်လာဆူချရနော်ဒါကျွန်တော်ပတ်သက်တော့ကျွန်တော်ကိုယ်တိုင်ရှူကြတာကိုခေါင်းကမော်လမြိုင်ဘက်ကကျွန်တော်လောင်းလို့တဲ့ဟိုမှာသူလေးက900ရှုံးတော့ကျွန်တော်900ပြန်ပေးတယ်နော်ဒီမှာမမရဲ့ကျွန်တော်မော်လမြိုင်ဘက်လောင်းလိုက်လို့မားလို့နိုင်ပါလားမောင်းရင်မနိုင်ဘူးအစီရတော့ကျွန်တော်ကလောင်းရင်လောင်းနိုင်ရှုံးတယ်လို့ကူးမျိုးရသူလစ်တို့နိုင်ွားတယ်လို့ဒီမှာကျွန်တော်လည်းလက်မခံနိုင်ဘူးပြန်သူလစ်ပြောတယ်မလောင်းပါနဲ့ကိုလောင်းရင်ကိုလောင်းတဲ့ဘက်ရှုံးလို့ပါအဲ့တော့လည်း900ဘက်ပဲနေလို့ဆိုပြီးတော့ဟိုကလည်းတအားလောင်းညင်းနေရတယ်။ယူပေးလိုက်တာမော်လမြိုင်ဘက်ကနေ900ပထမပွဲ။ယူလိုက်ကြတဲ့ကကျွန်တော်ပျော်နေပြီလေမကြည့်တော့။သူလေးကအဲ့ဒါကျွန်တော်900ယူထားတယ်ပျော်ပြီးကနေပျော်နေတာ။လောသုတတို့ဘက်ကယူထားတာပထမပွဲ။အဲ့ဒါကျွန်တော်ဒီမှာ900ပြန်ပေးတယ်လို့ကျေးဇူးတင်ပါတယ်လို့ချောလိုက်တဲ့မမကချောပါတယ်နိမမမလည်းနှစ်ယောက်ရှိတယ်နော်ဒီဘက်မှာ။ချောတယ်လို့အမှန်။ကျွေလို့ရတယ်ကျွေလို့ရတယ်ဒီဘက်မှာနော်ဒီဘက်မှာအောင်။မကောင်ကိုလည်းမျိုးသမီးတော်တွေပါမှာကိုအောင်ကိုလက်လေးမှာရှိတယ်နော်ကျွန်တော်တို့ကိုအောင်ကိုလက်မျိုးမျိုးကျွန်တော်တို့လည်းလာခဲ့တယ်နော်ပေါင်ကရတက်ပဲစားတာနောက်တာပဲရှိတယ်ဘလို့ရိုင်းရိုင်းဆန်းဆန်းရောက်တယ်ရောက်လေးရ900ပွဲတာတော့ကျောင်းသားတို့ပွဲတာကျောင်းသားတို့ပွဲဖြစ်ဖို့များပါတယ်နော်ကျွန်တော်တို့ဆက်လာပဲဆက်ပြပါဦးပဲကျောင်းသားပြပါဦးကဲအားလုံးပဲနောက်ထပ်ပွဲကောင်းလေးတွေနဲ့ကျွန်တော်တို့ပြန်လည်ကလာခဲ့မယ်အမှန်ပဲညီလေးတဲ့ရဝမ်ဝမ်ပွဲအောင်ဘသူတွေတော့ကျန်ချောင်းနဲ့ဘသူနဲ့တော့တာတာကြီးနဲ့ဟာဝမ်ဝမ်ပွဲတယ်ဗျကဲကျွန်တော်တို့ချစ်စွာသောပရိသတ်ကြီးရဲ့ဝမ်ဝမ်ပွဲလေးကြီးအောင်မယ်ပိုင်ငါးပေချောင်းနဲ့ဝမ်ဝမ်ပွဲတော့ကျန်ချောင်းတို့ဝမ်ဝမ်ပွဲလာပြီဗျအားလုံးပဲဘက်ပိုင်ပါနော်